ရုပ်ဆောင်တယောက်ဖြစ်ချင်းခဲ့ပေါ့နော်ကျွန်တော်အဲ့တုန်းကလည်းဝါသနာလည်းပါတယ်တပုံလာလီရဲတာလေးကြိုက်တယ်အဲ့လိုမျိုးဒီအဲ့လိုမျိုးအရင်တော့ဖြစ်ချင်းခဲ့တဲ့ဟာလေးရှိရပေါ့နော်ဒါပေမဲ့အခုချိန်မှာနောက်တရလာဆိုရင်တော့မရဘူးဘာဖြစ်လို့ဆိုတော့ကျွန်တော်အနေနဲ့ပေါ့နော်ဒီလိုအချိန်မျိုးကြီးမှာဟိုကိုယ့်အတွက်ကိုရွေးချယ်ပြီးတော့အဲ့လိုမျိုးအလုပ်ကြီးမှာလုပ်နေရရင်တော့ကျွန်တော်အနေနဲ့ပျော်မယ်လို့တော့ကျွန်တော်မထင်ဘူးညာဘောင်းဆောင်မှာပေါ့နော်တို့ဖြစ်နေတဲ့တိုက်ပွဲကြီးစစ်ပွဲကြီးကိုကျွန်တော်အနေနဲ့ဟိုဒီတိုင်းပဲပေါ့နော်မျက်ကွယ်ပြူပြောတော့နေနိုင်မယ်လို့လည်းကျွန်တော်မထင်ဘူးကျောင်းသားလေယုံတက်တော့ SAF ရဲ့လက်ဖြောင့်တပ်သားစုရတရုတ်ဆောင်မဟန်နီတွေဦးပါရန်ကုန်နိုင်ငံခြားဘာသာတက္ကသိုလ်မှာဂျာမန်ဘာသာသင်ကြားနေစဉ်2019ခုနှစ်မှာမဂ္ဂဇင်းတွေဂီတဗီဒီယိုတွေနဲ့ TV ကြော်ညာတွေမှာပါဝင်တရုတ်ဆောင်ခဲ့သလိုရုပ်ရှင်ကားကြီးတစ်ခုမှာလည်းအဓိကဆက်ဆောင်အနေနဲ့ပါဝင်ခဲ့သူပါ2021ခုနှစ်ဖေဖော်ဝါရီလ1ရက်နေ့မှာစစ်တပ်ကအာဏာသိမ်းလိုက်တဲ့နောက်အောင်မြင်နေတဲ့တရုတ်ဆောင်အလုပ်ကိုဆွံ့လွတ်ပြီးသူစစ်အာဏာရှင်စန့်ကျင်ရေးမှာတက်တက်ကြွကြွပါဝင်ခဲ့ပါတယ်။ဒါကြောင့်နိုင်ငံတော်တည်ငြိမ်အေးချမ်းရေးကိုနှောက်ယှက်ရန်လှုံ့ဆော်မှုနဲ့တရားစွဲခံခဲ့ရတယ်လို့မိသားစုနေအိမ်လဲချိတ်ပိတ်ခံခဲ့ရပါတယ်။ကိုယ်အိမ်ကိုရာကိုမိသားစုကအကုန်လုံးထားရခဲ့ရတယ်ပေါ့နော်။ဘလို့ဖြစ်ကိုနေရတခုကိုဆုံးပြပြီးကျွန်တော်တို့အားလုံးအသေးသေးတနည်းအားစီထောက်ခါခဲ့ရရပေါ့နော်အခုဆိုအိမ်နဲ့ပြန်မဆုံတာလည်း3နှစ်ကျော်ပြီပေါ့နော်ဒီလိုမျိုးဝေးကွာတာတွေပြီးဒီလိုမျိုးဒီဆုံးလုပ်ခဲ့ရတဲ့တခုကဒါကျွန်တော်အနေနဲ့ဒါပိဆက်မှုတခုလို့ကျွန်တော်လည်းမတတ်မအောင်ဘူးဘလို့ဆိုကျွန်တော်တို့ဒီအပြင်ပေါ့နော်တခြားသောပူရောပေါ့နော်ဒီထက်ပူဆိုးတဲ့အဖြစ်ပြက်တွေနဲ့ကြုံခဲ့ရတယ်မတရားမှုတွေနဲ့ကြုံခဲ့ရတယ်မိသားစုဝင်နဲ့ရှင်လို့ရှင်တော့ဒီတက်ရောက်မှုတွေကကျွန်တော်အနေနဲ့ကြည့်မယ်ဆိုရင်တော့ဘာမှတော့အကြည့်ရရလို့ပြောလို့မရဘူးဘောနော်အာနာသိန်းစစ်ကောင်စီကတပိတ်တွေကိုဖြိုခွဲပြီးတက်ကြွလှုပ်ရှားသူတွေကိုလိုက်လံဖမ်းဆီးတဲ့အခါသူလွတ်မြောက်နေပေဘက်ကိုထွက်လာခဲ့ပြီးကျောင်းသားလက်ယုံတက်တော်မှာပါဝင်ခဲ့ပါတယ်ဒေါ်ရီတောင်နေထဲမှာစစ်တင်းနဲ့တက်ရင်ခက်ခဲကြမ်းတမ်းလှတဲ့ဘဝတွေကိုဖျက်ဆီးလာခဲ့တာ3နှစ်ကျော်ရှိလာခဲ့ပါပြီဒါပေမဲ့ဒီကာလတွေကသူ့အတွက်တန်ဖိုးမဖြစ်နိုင်တဲ့အရာလို့မဟန်နီတွေကပြောပါတယ်ကျွန်တော်တို့ဒါဟိုးအရင်တုန်းကဆိုရင်မတိကျွချွန်ပြုတ်ပြီးတော့ကျွန်တော်နေရမိတဲ့ပုံစံတွေရှိရပါတော့။အဲ့ဒီနေထိုင်မှုတစ်ခုတွေအဲ့ဒီလိုမျိုးကျွန်တော်တို့ဒါသတင်းဖုံးကန်ရတဲ့အချိန်ကြီးဒီလိုမျိုးဟိုကျန်တဲ့သူတွေကိုမစားနာနိုင်ခဲ့ဘူးပေါ့နော်ဒီလိုမျိုးဒုက္ခခံခဲ့ရတဲ့ပြီးတော့တခြားသောတိုင်းဒေသလူမျိုးစုတွေပြီးတော့ဒီတကယ်ပေါ့နော်ဒီဆရာနာရှင်စနစ်ကြောင့်အများကြီးဆုံးရှုံးခဲ့ရတဲ့ပြည်သူလူထုတရလုံးပေါ့ကျွန်တော်တို့အနေနဲ့မမြင်နိုင်ခဲ့ဘူးပေါ့နော်ဒါပေမဲ့ဒီလိုမျိုးပုံစံတစ်ခုကိုခွာချပြီးတော့ကျွန်တော်ဒီ၃နှစ်အတွင်းမှာတဖြည်းဖြည်းနဲ့ပို့ပြီးတော့မြင်လာအောင်ပြီးတော့ပို့ပြီးတော့ကောင်းမွန်တဲ့အရေးတစ်ခုရအောင်ကျွန်တော်တို့တဖြည်းဖြည်းကြိုးစားလာခဲ့ကြတယ်ပေါ့နော်ဒါကျန်တဲ့ကျွန်တော်ဖြတ်တန်းခဲ့တဲ့20နှစ်လုံးထပ်စားလို့ရှိရင်ဒီ၃နှစ်လုံးကကျွန်တော်အများကြီးပို့ပြီးတော့တန်ဖိုးရှိတဲ့အတိတ်ပဲရှိရဲ့ဒါဖြစ်တယ်လို့ကျွန်တော်အနေနဲ့ဆိုရမှာပေါ့ဗျာလက်ရှိမှာသူဟာចောင်းသားလေယုံတက်တော်ရဲ့ဗန္ဓာရေးမှုအဖြစ်တာဝန်ထမ်းဆောင်နေပါတယ်အခက်အခဲတွေပြင်းပန်းဆင်းရဲမှုတွေကြုံရပေမဲ့သူ့ရဲ့ရည်မှန်းချက်ကဘဝမှာကောင်းမွန်တဲ့အမှန်တရားပေါ်မှာရပ်တည်တဲ့သူတစ်ယောက်ဖြစ်ဖို့ပါပဲလို့ဟန်နီတွေကပြောပါတယ်ကျွန်တော်အနေနဲ့ဒီလိုမျိုးစောစီစီဆုံးဖြတ်ချက်ချနိုင်လိုက်တာစိတ်ပြတ်သားနိုင်လိုက်တာလည်းမှန်တယ်လို့ကျွန်တော်အနေနဲ့မြင်တယ်အခုလက်ရှိမှာတော့စန္ဒာကတော့ကျွန်တော်အနေနဲ့အခုလုံနေရပါတော့အခုလုံနေတာဝန်နေအခုဖြစ်နေတဲ့ဘဝနေထိုင်မှုတစ်ခုမှာပဲကျွန်တော်ပို့ပြီးနေဝင်ပြီးဘူးမကောင်းမွန်တဲ့သူတရားအနေနဲ့ပဲရှိစက်ချင်ပါတယ်ဒီထပ်ပို့ပြီးတော့လည်းနောက်နှစ်နောက်နှစ်တွေမှာလည်းပို့ပြီးကောင်းမွန်တဲ့ပို့ပြီးတော့တန်မာလာတဲ့အပြီးတော့အမှန်တရားပုံမှာပဲဆက်ပြီးရည်တည်နိုင်မယ်အဲသူတရားအနေနဲ့ပဲဆက်ပြီးရှိချင်ပါတယ်လို့ဟုတ်စစ်အာဏာရှင်ကိုအမြင့်ပြတ်ချေမှုန်းမဲ့ဒီတော်လည်ရေးကြီးကဘလောက်ချာချာသူ့ရဲ့ဆုံးဖြတ်ချက်ကပြောင်းလဲမှာမဟုတ်ဘူးလို့လည်းသူကဆိုပါတယ်ဒါပေမဲ့တော်လန်ရင်ကြီးပြီးသွားတဲ့အခါမှာတော့သူချစ်ခင်မျက်နှိုးတဲ့သူ့ရဲ့လုပ်ရက်တွေအပေါ်မှာနားလည်မှုအပြည့်ရှိတဲ့မိသားစုကိုပြန်လည်တွေ့ဆုံရဖို့နဲ့တော်လန်ရင်တလျှောက်မှာအတူလက်တွဲခဲ့ကြတဲ့ဘဝတူရဲဘော်တွေကိုတဆုံတရာအကူအညီပေးနိုင်ဖို့မတ်ဟန်နီတွေဦးဟာမျှော်လင့်နေပါတယ်ကျွန်တော်ကတော့အဲ့လမ်းတော့မှကြံခဲ့ရဆိုရင်ခမကြီးကျွန်တော်အရင်မုန်းနေပါတော့အဲ့တော့ကျွန်တော်အနေနဲ့ကတော့ဒါပြီးရဲ့အထိကျွန်တော်ဆက်ပြီးရှောင်နေမှုရှိရဲ့ဒါပေမဲ့အဲ့လိုမျိုးပေါ့နော်တကယ်ကိုပြီးသွားရဲဆိုတဲ့အချိန်ဒီမှာတော့ကျွန်တော်မိသားစုကိုကျွန်တော်မိသားစုအနေနဲ့ပြန်တွေးချင်တယ်ပြောတော့တော့ခုကကျွန်တော်တရရဲဘော်ရဲ့အတွက်ပေါ့နော်ကျွန်တော်ဒီအကုန်လုံးပေါ့နော်ဒါအကုန်လုံးကိုထားခဲ့ပြီးတော့အနေနဲ့ရရမှာတာဝန်ထမ်းဆောင်ပြီးတော့ဒါအခုချိန်ထိစိတ်တန်းတန်းမမာပဲပေါ့နော်ရှိခဲ့ကြတဲ့ရဲဘော်ရဲ့အတွက်လည်းကျွန်တော်တိုက်ပြီးတော့လို့ရှိရင်တော့တကယ်တစ်ခုခုတော့ပြန်လုပ်ချင်ပါရဲ့